ရွေးဦးတော်နိုင်ရေးရမငွေရှာဖွေရေးနဲ့ဆန္ဒပြပွဲတွေကိုဥဆောင်နေတဲ့ဆရာတော်အရှင်ဝိတုတဒေဂူဖုံဖုံကိုတောင်ကိုရီးယားနိုင်ငံဗုဒ္ဓဘာသာဆိုင်ရာအကြီးဆုံးအဖွဲ့ဂျူကဲဆာအဖွဲ့ကဘာသာရေးဆိုင်ရာစွန့်ဆောင်ရေးစုပေးအပ်ချီးမြှင့်ခဲ့ပါတယ်။မောက်တူပေးပို့ချပါတယ်ရှင်။ဟုတ်ကဲ့ပါ။ဒီစုကိုအင်္ဂါနေ့ကပေးအပ်ခဲ့ပြီးစုရရှိသူဒေဂူမြို့စိတ်ဒုက္ခဖုံတော်ကြီးကျောင်းဆရာတော်ဦးဝီတုတ္တဟာကိုရီးယားရောက်မြန်မာတွေကိုဘာသာရေးအသည့်တွေတိုးပွားလာအောင်ဥဆောင်ခဲ့ပြီးຫນွေဦးတော်လန်ရေးဆန္ဒပြပွဲတွေရန်ပုံငွေရှာဖွေပွဲတွေမှာလည်းဥဆောင်ခဲ့တဲ့ဆရာတော်တပါးဖြစ်ပါတယ်။ဘောအနေနဲ့ကတော့ရှင်းစွာဝမ်းမြောက်ပါတော့။ရှင်ချင်းမင်းရဲ့ပုံကိုယ်တွေကလည်းအလုပ်လုပ်တဲ့သူတွေကိုအညာရှိတဲ့ပုံကိုယ်တွေကအများအပြစ်မှတ်ပြုနေတယ်ဆိုတာလည်းလက်တွေ့ခံစားရတယ်။ရရှိတဲ့စုကိုအကြောင်းပြပြီးရရှိတဲ့အမှုရှိတဲ့စုကိုအကြောင်းပြပြီးတန်ဖိုးရှိတဲ့အလုပ်တွေကိုလုပ်နေတဲ့ပုံကိုယ်တွေကိုဒီစုရတဲ့ဒီကိစ္စတွေကိုပြန်ပြီးတော့ထောက်ခံချင်တယ်ဖြစ်ပါတယ်။အားလုံးကိုလည်းပြည်သူ့ပြည်မှာကိုရီးယားနိုင်ငံကအမြင့်ဆုံးဘာသာရေးကိုင်းကြီးကချင်းမင်းတဲ့စုဖြစ်တဲ့အတွက်မြင့်မြတ်တဲ့ပုံကိုယ်တွေချင်းမင်းတဲ့စုမြင့်မြတ်တဲ့လုပ်ငန်းမှလည်းအသုံးပြုပါတယ်။ဒါကြောင့်အားလုံးဆက်မှတ်ပါမယ်။ရန်ကုန်တိုင်းခရမ်းမြို့ကိုင်းကုန်းစာတင်တိုက်ကျောင်းကြီးမှာတက်ရောက်ပညာသင်ကြားတော်မူခဲ့တဲ့ဆရာတော်အရှင်ဝိတုဒ္ဓဟာ2019ခုနှစ်ကကိုရီးယားကိုစတင်ရောက်ရှိသတင်းသုံးနေခဲ့တာအခုအထိပါဒီစုကိုလည်းတက်ကြီးဝါကြီးဆရာတော်ဖျားကြီးတွေကိုပဲပေးလေရှိတာဖြစ်ပါတယ်အခု18ကြိမ်မြောက်စုပေးပွဲမှာတော့မကြုံစဘူးတက်တော်42နှစ်ပဲရှိသေးတဲ့ဆရာတော်ကိုပေးအပ်ခဲ့တာလည်းဖြစ်ပါတယ်တကားကတော့စန္ဒပြတာလည်းပြတာပဲများများထုတ်ပတ်ရင်ញ៉ាំញ៉ាំអំွေးយ៉ាងហ្នឹងបានលេញ៉ាំញ៉ាំថោបបាញ់ញ៉ាំញ៉ាំអំွေးយ៉ាងទៅពីជួយវិញនេះហមហមយកតែឲ្យឯងសកាវិញပြောတယ်ហមហមបောင်វិញអាឡុងហមហមលេអបិសិនតបកូនសេទេអត់មកရှိတယ်ញ៉ាំពីគូនីថោបបាញ់នេះដល់ហមហមអលុសូវិញ900តាធមីអលុបើនេះលុវិញដូចនេះអមាកានប្រិយតតិអនេតៃណតៃតុងតៃថាវិញតៃយេពីមកតៃយេឈីយេពីវិញនេះមកលំនីដែរឆេមកဒီပါရောက်နေတဲ့ဘုံဘုံတို့အပါဝင်အားလုံးကဘာဖြစ်လို့ဒီလောက်မထောက်ပံ့နိုင်ရမှာလဲမြန်မာနိုင်ငံအတွင်းမှာရှိကြတဲ့တော်လှန်ရေးရဲဘော်ရဲဘက်တွေကိုရိုင်းနေပကန်နေပြီးတော့အားပေးရင်သူတပြင်းဝေအားဖြင့်ထောက်ပံ့ရင်ချင်းဘုံဘုံတို့သဘောရင်းပေးကြပါအားပေးကြပါလို့ဘုံဘုံအနေနဲ့စိုးစွာရင်းဒီကောင်းကပ်အစုံတတ်ပါတယ်ရေရောဘုံအားရပြီရေရောဘုံအားရပြီရေရောဘုံအားရပြီကိုရီးယားဘာသာရေးကိုင်းရဲ့အကြီးဆုံးဂျိုကဲတာကိုင်းကချင်းမင်းနဲ့စုဖြစ်တဲ့အတွက်အထူးပဲဝမ်းသာတယ်ကိုရီးယားနိုင်ငံအနေနဲ့မြန်မာနိုင်ငံရေးကိုအားပေးထောက်ပံ့နေတာမြန်မာနိုင်ငံအစအကမာလုံးမှသိကြတယ်အဲတော့ကိုရီးယားနိုင်ငံသမ္မတနဲ့အတူတူအားလုံးကိုအများအားမေတ္တာပို့ပါတယ်ကျေးဇူးတင်ပါတယ်အကြောင်းပြောချင်ပါတယ်အားလုံးကိုစိတ်နှပြကျမ်းမာချမ်းသာကြပါစေစုချင်းမြနာနဲ့အတူစုကြီးအဖြစ်မြန်မာကျပ်ငွေ45သိန်း5000နဲ့ညီမျှတဲ့ကိုရီးယားဝမ်ငွေတွေလည်းရရှိခဲ့ပါတယ်ခင်ဗျာကျွန်တော်မောင်တူပါ